ငယ်ချင်းရဲ့ငါချက်တွေလည်းညောင်ပြီးဘိုက်တွေလည်းတော်တော်ကိုစနေပါပြီဟဲ့ဘာဘိုက်ကလေးစတာဥတော်လိမ့်တာပဲတငယ်ချင်းရဲ့နင့်ကိုလည်းအားနာပါတငယ်ချင်းရဲ့ငါလေးဟိုအလုပ်တစ်ခုရမှဖြစ်မှာမို့လို့တငယ်ချင်းရဲ့ငါဘာလို့မှမသိတော့ဘာမှစိတ်တမကြပါနဲ့တငယ်ချင်းရဲ့နင်းလျှောက်ထားတဲ့လုပ်တွေကအများကြီးပဲလေတခုမဟုတ်ရင်တခုကနင့်ကိုခေါ်မှာပဲတငယ်ချင်းဘာမှစိတ်တမကြနဲ့နော်အဲ့ဒါငါပြောရလေလှန်သားရမှာစက်ယုံနေပေါ်တယ်ဆိုလို့ငါအားရပါရလာလျှောက်တာအခုကအလုံးများတဲ့ပြင်လေဟောဒီမှာ CV ဖောက်ဘိုးတွေဓာတ်ပုံဘိုးတွေဟိုမိတ်တူဒီမိတ်တူဟိုထောက်ကန်တာဒီထောက်ကန်တာရနေလေအားလုံးတော့ကြည့်မယ်ဆို3-4သဘိုးလောက်ကုန်နေပြီအဲ့အလုံးရှင်တွေကလည်းဟဲ့အလုံးမခုံဆိုလေ CV ဖောက်တွေဓာတ်ပုံတွေပြန်ပေးလိုက်ပေါ့သူတို့တော့အတုံးမမဝင်တဲ့ဟာကိုပြန်ဆက်တယ်ပဲဆိုပြီးတော့ယူလာတယ်ပြီးဆက်တယ်လည်းမဟုတ်ဓာတ်ပုံတော့ရရတဲ့ဈေးကိုလည်းနေသိရတဲ့အတိုင်းပဲအဲ့လိုမပြောရဘူးလေတငယ်ချင်းရဲ့ဒါကရင်းနှီးမြုပ်နှံမှုလောက်တာအဲ့ဒါမှနင့်ကိုလုပ်ငန်းရှင်တွေကခေါ်မှာပေါ့တငယ်ချင်းရဲ့ဟာတိတ်ပဲမရှိရပါဟဲ့ကိုကရင်းနှီးမြုပ်နှံနောက်ကုန်လာရအရင်ငါတော်ဟာတော့ဟိုမှာကျန်ပတ်ဆက်အိတ်စိတ်ရုံနဲ့အဲ့စိတ်ရုံမှာဝင်ရှောက်လိုက်ပါလားတငယ်ချင်းအေးတော့ဆက်ကြပါတော့ဟုတ်ပါမယ်လို့အေးဆက်ရှင်ဗျာတပည့်တော်မှာခေါ်ပါစေခေါ်ပါစေငါတကယ်ချင်းခေါ်ပါစေတပီနော်မမဟိုညီမလေးအလောက်လျှောက်ရှင်လို့ပါရှင်ဟောအလဲတိုင်းရှင်တာလားအဲ့ဒါမားနာလိုက်ခဲ့နော်ဒီလာညီမလေးထိုင်ဟုတ်ကဲ့ရှင်ညီမလေးရှိမှစီးတော့ပါလားဟုတ်ကဲ့ပါပါလေရှင်ဒီမှာပါမထောက်ကစားနဲ့မပုံမျိုးပါလားဟုတ်ကဲ့ပါပါလေရှင်ဒီမှာပါရှင်ဒီဘက်ကညီမလေးကရောစီးတော့ပါလားဟိုညီမလေးကအလုံးမလုပ်ဘူးတကယ်ချင်းအလုံးလာရှောက်တာကိုလိုက်လာတာမမရဲ့ညီမလေးနာမည်ကမဲမဲခေါ်ခေါ်ရလားဟုတ်ပါတယ်ရှင်တမီးနဲ့မဲမဲခေါ်ခေါ်လို့ခေါ်ပါတယ်ရှင်မတို့စိတ်ရောကလေပတ်ဆိုင်စက်ရုံဆိုတော့ပတ်ဆိုင်နဲ့ပတ်သက်ပြီးတော့နိုးလေးအကြောင်းတွေဗာတိချာရှိတယ်ပြောလိုက်လေဘာမှမသိပါဘူးရှင်ဟဲ့ဘလို့ကြီးတော့တငယ်ချင်းရဲ့အလုပ်လုပ်နေလုပ်ငန်းပြည်သူတွေအများကြီးတင်သွားမယ်လို့ပြောရမှာလေနေရလဲဟုတ်ကဲ့ရှင်သူပြောတဲ့အတိုင်းပါပဲရှင်ဒါနဲ့ညီမလေးကကွန်ပျူတာတော့ကျွမ်းကျင်နေတက်ထားတယ်ဟုတ်ပါတယ်ဟိုကွန်ပျူတာတင်နေတက်ပူပါတယ်ရှင်ဟုတ်လားအဲ့ဒါဆိုရင်ညီမလေးနာမည်လေးကိုအမကကွန်ပျူတာနဲ့နည်းနည်းလက်ခွက်လေးပြလိုက်နော်ဟုတ်ကဲ့မရပါတယ်ရှင်ဟောလေမမဟိုစက်ပိတ်နေလို့ဘယ်လိုပြန်လဲမသိဘူးရှင်တငယ်ချင်းဒီမှာပါခလို့မတွေ့လားပွင့်သွားပြီဟုတ်ကဲ့ရှင်နားမလားအင်္ဂလိပ်လိုတွေပဲပေါ်နေလို့လေမြန်မာဖောင်းဘယ်လိုချင်းရလဲမသိဘူးရှင်တကယ်ချင်းရလဲဒီမှာလေကွန်ထရိုးဆက်ကိုနှိပ်လိုက်အဲ့ဒါမြန်မာဖောင်းပြောင်းသွားပြီဟုတ်ကဲ့ရှင်မဲညညလေးဖြစ်နေပြီလေမဲမဲရေးရမလဲနင်ကလဲဟုတ်တယ်တကယ်ဒီမှာလေနောက်ပြရလေအပေါ်ရောက်နေတာငါလေအောက်ကရိပ်ရိပ်ပဲပေါ်နေတယ်အပေါ်ကနောက်ပြဘယ်လိုလုပ်ရရှက်နောက်ပြလို့နေလိုက်အပေါ်ကမဲပြီးသွားပြီဟုတ်ကဲ့ပါရညီမလေးဟိုကွန်ပျူတာကြက်တော့မှာနော်အမသူရဒါနဲ့ညီမလေးကစက်နင်းတက်လာရင်ဟုတ်ကဲ့စက်ကိုနင်းတက်ပါလေရှင်စက်ကြီးနင်းတက်တာလားစက်သေးနင်းတက်တာလားစက်အကြီးရောစက်အသေးရောနင်းတက်လောက်မှထင်နေရှင်အေးဟုတ်ပြီအဲ့ဆိုရင်အမကိုလေစက်လေးခဏလောက်ရှော့ပြပါလားစက်တော့မချုပ်တတ်ဘူးရှင်အခုနကစက်နင်းတက်တယ်ဆိုဟုတ်တယ်မမစက်ကိုနင်းတက်တယ်ရှင်စက်ကိုမချုပ်တတ်တာရှင်နင်ကလည်းရှုပ်ချက်ကနာပဲစက်နင်းတက်တာလားစက်ချတာတခုခုပြောလိုက်လေမဟုတ်ဘူးတကယ်ချင်းငါစက်ကို6နှစ်ကနင်းတက်တယ်စက်ကိုမချုပ်တတ်တာဒီလိုအမရဲ့तू ကလေစက်ကို6တောက်နဲ့နင်းတက်တယ်ဒါပေမဲ့စက်မချုပ်တတ်ဘူးမမရဲ့အဲ့လိုပြောတာနော်ချုပ်တတ်တယ်ခက်တာပဲစီမအမကြီးထားခဲ့တော့အမနောက်မှဆက်တက်လိမ့်မယ်နော်ဟုတ်ကဲ့ပါမမဟုတ်ဒါနဲ့ဒီဘက်ကညီမလေးကကွန်ပျူတာကျွမ်းကျင်ရင်သုံးတတ်မယ်ပုံလေးနော်ဟုတ်သုံးတတ်ပါရဲ့ရှင်ညီမတို့ရှိမှလေးစေးငိုင်းနဲ့ပတ်သက်ပြီးအလုပ်လေးလိုရညီမလေးလုပ်ရှင်နိုင်ရင်အလုပ်တော့မလုပ်တော့ပါဘူးမရဲ့နောက်လာဆိုတမီးရယောက်ျားကြီးမှာလေယောက်ျားကြီးသာထိုင်စားမှာဆိုတော့မလုပ်တော့ဘူးမအကယ်လို့လေညီမလေးလုပ်ရှင်နေဆိုရင်တော့အမလက်ဆိုင်ညှိနှိုင်းပေးမှာပါလက်ဆိုင်ညှိနှိုင်းပေးမှာလားအဲ့ဆိုလက်ဆိုင်planပေးမှာလေလက်ဆိုင်လားဒီဘက်ကညီမလေးကလေအပြားလေးခဏလေးထွက်ဆောင်ပေးပါလားအမဒီညီမလေးနဲ့ဆွေးနွေးကြလေးရှိလို့ဟုတ်ကဲ့ဟုတ်အပြားထားတယ်မယ်နော်ဟုတ်ကဲ့မလေးမောင်မယ်ဟုတ်ကဲ့အဲ့ဆိုလက်စာပလက်ပေးမှလေအလုံးလုံးချင်လို့လာလျှောက်တဲ့ငါ့ကိုကြတော့အလုံးမခေါ့အလုံးမလုံးချင်မှာဆိုရင်သူကြတော့လာတာညှိနှိုင်းနဲ့တော်တော်စိတ်တက်ဖို့ကောင်းတယ်လို့ရှင်